ကျင်းလေးကတော့ကျွန်တော်ကတော့ဒီဟိုကျွန်တော်အတန်လေးကတော့ဒီအခုစမ်းပြီးတော့ဆိုတဲ့အခါမှာအဲဥက္ကမောင်တို့နဲ့ခက်ဆင်ဆင်တူတယ်ဆိုပြီးပြောကြတာပေါ့နော်အဲအဲ့တော့ကျွန်တော်အဲ့ဒီ line လေးကိုပဲကျွန်တော်ရွေးလိုက်တယ်ဗျာနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့အကြိုက် android တွေနဲ့တော့လွဲသွားတာပေါ့ဒါပေမဲ့လည်းဟိုကျွန်တော်သချင်းကိုနားထောင်နေသူတွေအဆင်ပြေပါစေတော့ဆိုတဲ့စိတ်နဲ့ကိုယ်နဲ့ live ဖက်တဲ့သချင်းတိုင်မျိုးပဲရွေးဖြစ်တာပေါ့အဲကျွန်တော်နာမည်ကတော့ကိုမျိုးအောင်ပါအခုဒါအမှုပညာနာမည်ကတော့ကျွန်တော်အိမ်နာမည်ပေါ့နော်ကုကူးဆိုပြီးကျွန်တော်ပေးထားတာပါဗျာဒီ line တော့ကျွန်တော် line မဟုတ်ဘူးเนาะကျွန်တော်ကတော့ဒါရေခဲမုတ်တို့ရေခဲချောင်းတို့တင်နေဆက်ပါဒါပေမဲ့လည်းကျွန်တော်ငငယ်ကလေးကနေပြီးတော့မှသချင်းဆိုတာဒါကဝါသနာပါတယ်ဗောနော်အဲအားကြောင့်မလို့ကျွန်တော်အခုဒါကျွန်တော်လုံနိုင်တဲ့အချိန်လေးမှာကျွန်တော်ဝါသနာပါတဲ့ဟာလေးကိုကျွန်တော်လှူထားခြင်းနဲ့စိတ်ကူးလေးပေါက်လာလို့ဒါကျွန်တော်ဆိုပြစ်တာဗောနော် line ပေါ်မှာကျတော့ဒီ cover song ကကျတော့အခုဒီခေတ်ထဲမှာဆိုလို့ရှိရင်ဒီနှစ်ထဲမှာဆိုရင်ဒါအများဆုံးအဖြစ် cover song ဆိုကြတာများတယ်ဗျာเนาะအဲဒါပေမဲ့ကျွန်တော်ကဘာဖြစ်လို့မဆိုလဲဆိုတော့အဲ cover song ဆိုတဲ့သူတော်တော်များကျွန်တော်တို့ဆိုလဲဒီတိုင်းပဲကိုယ့်ရဲ့ idol ရဲ့သချင်းတွေကိုပြန်ဆိုတဲ့အခါမှာအဲစိတ်တိုင်းမကြလို့ရှိရင်အမှုပညာရှင်ဆိုတာကလေဟိုပြည့်သက်ဆိုတာကဒီစိတ်တိုင်းမကြတဲ့ခါကျရင်ဝိုင်းဆဲတာဗောနော်အဲ့တော့ကျွန်တော်ကအဲ့ဒါလေးကိုကျွန်တော်ကကြောက်တယ်ဗောနော်အဲ့ဒါလေးကြောက်တဲ့အတွက်ကြောင့်အဲကိုပိုင်တန်စင်တွေပဲဆိုမယ်အုံကျူးတွေပဲဆိုမယ်ဆိုပြီးတော့တီးသန့်ဗောနော်အဲကျွန်တော်တီးရေးဆရာတီးသန့်နဲ့ကျွန်တော်ငှားပြီးတော့မှကျွန်တော်သချင်းလေးတွေအများကြီးလုံနေတာဗောတချင်းရေးဆရာကတော့ဒီကိုမနောတို့ကိုရေးပေးနေတဲ့တီးရေးဆရာပဲအဲသူကတော့တီးရေးဆရာကိုခေးကိုတဲ့အဲ့တော့ဂျူလိုင်းတို့ဒီလှုပ်တို့အဲ့လိုမျိုးဗောနော်ဒီကိုမနောပေါက်ခဲ့တဲ့သချင်းလေးတွေဆိုရင်သူရေးပေးထားတာဗောအဲ့တော့သူနဲ့တွေ့တဲ့ခါကျတော့ကျွန်တော်အတန်နဲ့ line မဲ့အနေထားလေးတွေကိုရွေးချယ်ပြီးတော့ရေးခိုင်းတာဗျ။အာအမှုပညာကတော့ကျွန်တော်ငငယ်လေးတွေကဝါသနာပါတာဗျ။အဲ့တော့ကျွန်တော်တို့မြို့မှာဆိုလို့ရှိရင်ပွဲတွေရှိတယ်ဆိုရင်ကျွန်တော်အသက်12နှစ်သားလောက်တည်းကပေါ့ရန်အောင်တချင်းပေါ့နော်။အဲ့လိုရန်အောင်တချင်းလေးတွေကိုစပြီးတော့စင်ပေါ်မှာတက်ဆူပြစ်တဲ့အနေထားပေါ့။နောက်ပြီးတော့ကျွန်တော်ငငယ်ရဆိုလို့ရှိရင်လည်းဒါကျွန်တော်တို့မြို့မှာဆိုရင်ဒဇောင်းတိုင်းဆိုရင်ပြိုင်ပွဲရှိတယ်အဲပြိုင်ပွဲမှာလို့ဆိုလို့ရှိရင်လည်းကျွန်တော်စုရတဲ့အထိကျွန်တော်ဒါရှင်ပြိုင်ခဲ့တာပေါ့နော်အဲ့လိုမျိုးဒါပို့ကတော့အမြင်ငငယ်လေးတွေကပါလာတာဗျဂီတာလမ်းကြောင်းထဲမှာတော့ကျွန်တော်မလုပ်ဖြစ်ဘူးဗျအခုကျွန်တော်ဝါသနာပါတယ်သချင်းလေးတွေကိုစိုးခြင်းနဲ့အဲ့လိုပေါ့နော်ကိုဝါသနာပါတဲ့အဲ့လိုကလေးတွေကိုလှုပ်ခြင်းနဲ့အမြင်အစဉ်တိုက်ပေါ့ဟိုအခွင့်ခါသိမ်းတဲ့ချိန်လေးကိုကျွန်တော်လှုပ်ဖြစ်တာပေါ့ဒါအရှင်းဆုံးပြောရရင်တော့ဒီသချင်းကကျွန်တော်တွေ့တာပထမဆုံးစလုပ်တဲ့သချင်းတွေပဲခွင့်မပေးရတော့မဟုတ်ဘူးဝါသနာနဲ့ကျွန်တော်စီးပွားရေးလုပ်ငန်းနဲ့လွှဲနေတာပေါ့ကျွန်တော်ကတော့ဒါ professional ရေခဲမုတ်တို့ရေခဲချောင်းတို့နော်ဒါအေးလိုင်းတွေကိုတင်နေတင်နှန်းဆရာအဲကိတ်မုတ်တို့ပေါင်မုတ်တို့တင်နေတင်နှန်းဆရာပေါ့နော်အဲ့တော့ကျွန်တော်ကဒီရန်ကုန်ရောဒီမန္တလေးမှာရောဒီတင်နှန်းကြောင့်နေဖွင့်ထားပြီးတော့မှအဲဒီကျွန်တော်တင်နှန်းနဲ့လွတ်ကင်းတဲ့ဒီနာမည်ကြီးမုတ်ဖို့ဟလာဟိုတယ်တွေလွတ်ကင်းနေဆိုတာမရှိဘူးကျွန်တော်တပည့်တွေကြီးပဲပေါ့ဒါပေမဲ့လေကိုကဒီအလုပ်ကိုလုပ်နေပြီမဲ့လေဝါသနာကကျတော့တချင်းဆိုတာဟိုဝါသနာတအားပါတယ်အဲအားကြောင့်မို့လဲကျွန်တော်အခုသေသေချာချာလေးကို professional ဖြစ်အောင်လို့အဲဘယ်လိုခေါမလဲတီးရေးဆရာဆိုလို့ရှိရင်လေဟိုပေါ့ဒီကျွန်တော်တို့ professional တေးဆရာကိုကျွန်တော်ရွေးချယ်တယ်တီးဝိုင်းဆိုလို့ရှိရင်လည်းအခုနောက်ပိုင်းမှာ roster band ဆိုတာမန္တလေးမှာဒါကိုကလေးပြူတို့ကိုအငဲတို့ဒါစင်တင်းတွေမှာတီးပေးတဲ့ band ကိုကျွန်တော်ငှားပြီးတော့လုပ်တာဗျအဲ့တော့စီးပွားရေးလုပ်ငန်းလုပ်ပြီးတော့မှကျွန်တော်အစိုးရဘက်ကိုလုပ်တယ်ဆိုတာကအရှင်းဆုံးပြောလို့ရှိရင်ကျွန်တော်ဟလာကျွန်တော်အခုနည်းနည်းလေးအဆင်ပြေလာတဲ့အချိန်လေးမှာကိုဝါပတနာပါတဲ့လုပ်ငန်းကိုမလုပ်လဲရဘူးဆိုတော့နောင်တပေါ့နော်အဲ့လိုမျိုးလေးမရအောင်ကျွန်တော်လုပ်တဲ့သဘောပါပဲကျွန်တော်ဒီထွေတူတူကျွန်တော်အသက်ရွယ်နေဆိုလို့ရှိရင်လည်းဟိုတားကြီးကြည်ကြက်ခမ်းနားဆိုတာပေါက်ဖို့အောင်မြင်ဖို့အများကြီးမလိုအပ်တော့ဘူးအဲ့တော့အရှင်းဆုံးပြောရရင်ကိုစိတ်ချနေဖို့ရေနောက်ဒီကျွန်တော်ဟိုဒါကျွန်တော်ရဲ့တပည့်တွေအများကြီးရှိတယ်ပေါ့နော်ဒီရေခဲမုတ်ရေခဲချောင်းဒီကိတ်မုတ်ပေါင်မုတ်နဲ့ပတ်သက်ပြီးတပည့်တွေအများကြီးရှိတယ်အဲသူတို့ကလည်းဆရာကောင်းကောင်းလေးလုပ်ပါလားနားထောင်အောင်ဆိုတော့အဲသူတို့အတွက်ကိုရွေပြီးတော့ဒါသူတို့နားထောင်အောင်လုပ်ပေးတဲ့သဘောပါပဲဖျားပွဲတွေမှာကျွန်တော်တို့ကဘန်နဲ့ပဲဆိုတာပဲဒီကာရိုကီခစ်မဟုတ်ဘူးလေအဲ့တုန်းကလည်းဆိုတယ်ဒါပေမဲ့မျိုးရသူတွေကတော့ဒီလိုပဲအားပေးကြတာပဲအဲအရှင်းဆုံးပြောရရင်ကျွန်တော်တို့ရက်ကွက်ဥက္ခရဆိုလို့ရှိရင်တချင်းဆိုပြိုင်ပွဲဘာပွဲရှိရှိပြင်နိုင်မို့ကျွန်တော်အမြဲတမ်းခေါ်တဲ့အဆင့်ထိပေါ့နော်အဲအဲ့လောက်ထိကိုကျွန်တော်ယူတွပ်ပြီးတော့ကျွန်တော်ဆိုခဲ့တာပေါ့လုတ်ခဲ့တာပေါ့ဒီတချင်းမှာတော့ကျွန်တော်ရဲ့အတန်နဲ့လိုက်အောင်ကျွန်တော် vocal guide ပေါ့နော်ကိုခိကိုကလည်းကျွန်တော်တီးရေးပေးသလို vocal guide လည်းလုတ်ပေးတယ်အဲ့တော့ဒီတချင်းကိုလည်းကျွန်တော်အတန်နဲ့အတန်ဒီတန်ထားမမားသွားအောင်လို့ဒီကြာလေး training ဆင်းပြီးတော့မှကျွန်တော်တည်ဆူထားတာဖြစ်တဲ့အတွက်ကြောင့်အကောင်းဆုံးပြောင်းတော့လုပ်ထားတယ်ဗျ။အဲ့တော့ကြိုက်တာမကြိုက်တာတော့ဒီပြည့်သက်ခဲ့သဘောပေါ့နော်။အဲ့တော့ကိုကတော့ကိုဘက်ကတော့အတက်နိုင်ဆုံး professional ဖြစ်အောင်အကောင်းဆုံးဖြစ်အောင်တော့လုပ်ထားပါတယ်ဗျ။အဲကျွန်တော်ဒါအခုဆိုလို့ရှိရင်ကျွန်တော်ရိုက်ကူးရေးအတွက်ဈေးတွေအားလုံးဆိုလို့ရှိရင်300လောက်ကုန်တယ်ဗျ။အ
အဲကျွန်တော်တချင်းအစနဲ့အဆုံမီဒီယာအဆုံပေါ့နော်အကုန်လုံးအတွက်ဆိုရင်ဒါကျွန်တော်တို့ဒီတချင်းထွက်လာပြီးတော့မှကျွန်တော်တို့ကြော်ညာအပိုင်းတွေမပါဘူးပေါ့နော်တချင်းတပုတ်ဖြစ်ဖို့အတွက်ကိုဒါကျွန်တော်တင်းထရာလောက်ထိဒါရင်နှီးပြီးတော့လှုပ်ထားတဲ့သဘောပါကျွန်တော်ကတော့အခုဒီသချင်းကိုကျွန်တော်ပြည့်တဲ့အားပြအောင်လို့ကျွန်တော်ဘယ်လိုလှုပ်ထားလဲဆိုလို့ရှိရင်ကျွန်တော်အခုလုံနေတဲ့သချင်းက၃ပုတ်ရှိတယ်အဲ့ဒီ၃ပုတ်စလုံးကအကုန်လုံးအလွမ်းဆွေးသချင်းလေးတွေကြီးပဲအဲ့တော့လူတိုင်းကအသေးမကွဲမှုတဲ့သူမရှိဘူးလို့တော့ထင်တယ်ပေါ့နော်အဲအဲကြောင့်မလို့ပြည့်တဲ့တွေအကြိုက်နဲ့ကန့်ညီမဲ့ပုံစံလေးတွေကိုရွေးပြီးလုပ်နေတာဖြစ်တော့တဲ့ကြောင့်ကျွန်တော်ဟိုဟလာအတန်အောင်မကြိုက်လဲဟလာဒီတန်စာသားလေးတွေတီးလုံးလေးတွေကိုကြိုက်ပြီးတော့လက်ခံအားပေးကြပါလို့နော်ဒါဒါမင်းပြောကြလို့ပါတယ်နော်ကျွန်တော်ကတော့လောလောဆယ်ဆယ်တက်ကမရှိဘူးပြဒါပေမဲ့အဲကျွန်တော်တီးရေးဆီရနဲ့ကျွန်တော်နဲ့ဂျာမှာအဲကျွန်တော်အတန်နဲ့လိုက်ဖက်မဲ့ပုံစံပေါ့နော်အဲအဲ့လိုလုံရင်းလုံရင်းနဲ့အကုန်လုံးအလွမ်းသချင်းတွေဖြစ်သွားတာအဲ့တော့အခုကျွန်တော်ရိုက်နေတဲ့ဒါသချင်းလေးဆိုလို့ရှိရင်လာတာညအလွမ်းများပေါ့နော်အဲနောက်တစ်ပုတ်ကျတော့ကျွန်တော်တို့300သည်အလွမ်းပေါ့နောက်တစ်ပုတ်ကျတော့အလွမ်းဥတက်ရအဲ့တော့အလွမ်းနဲ့ကတော့မထွက်ဘူးအဲ့လိုဖြစ်နေတာပေါ့နော်ကျွန်တော်ကကျွန်တော်ရဲ့ Facebook မှာကျွန်တော်တင်တာပေါ့နော်အဲ YouTube မှာလည်းကျွန်တော်ရဲ့ Channel လေးမှာတင်တယ်တင်တဲ့အခါမှာဆရာတန်ကဒီဒီဥက္ကမောင်တို့တန်တဲ့တူတယ်ပေါ့နော်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲ့ဒါကြောင့်ကျွန်တော်ဒီမန္တလေးကနေအခုရန်ကုန်လာတဲ့အခါမှာကျွန်တော်တလန်းလုံးနားထောင်ကြည့်တော့စကလုံးတိုင်းမဟုတ်ပေမဲ့စကလုံးတချို့တော်တော်များများတော်တော်လေးကိုဆင်တူနေတာတွေ့တယ်ဗျာနော်အဲ့တော့အဲ့လိုသူတို့ဝိုင်းပြောတော့ဘာလို့လဲဆိုတော့ဒီကန်လုံးရဲ့အဆိုတော်နဲ့ခက်ဆင်ဆင်တူတယ်လို့ပြောရုံနေမဲ့ကျွန်တော်ကတအားကြီးဝမ်းသာတာသိတယ်မလားအဲ့ကြောင့်လည်းအခုလိုတွန်းပြီးလှုပ်ဖြစ်တာပေါ့နော်ချို့ဒီဆိုလိုဘိုက်လေးတွေမှာဝင်တဲ့စကလုံးလေးဆိုရင်လုံးဝတထက်တူတယ်လို့ခံစားရတယ်ဗျာကျွန်တော်အကြိုက်ဆုံးအိုက်ဒရော့ဆိုပြောပါဆိုလို့ရှိရင်ကျွန်တော်ဇောင်းဝတ်ထုတ်ကိုအကြိုက်ဆုံးပဲအဲကိုဇောင်းဝတ်ထုတ်ကိုကြိုက်တယ်ကိုညိထုတ်ပေါ့နော်ပြီးလို့ရှိရင်ကိုလေးကိုကြိုက်တာကိုလေးဖြူပေါ့နော်အဲသူတို့ရှိုးပွဲတွေဆိုရင်ကျွန်တော်မလုပ်ဘူးသွားကြည့်တာပေါ့အဲပြီးလို့ရှိရင်တော့ထွင်းတင်ကိုကြိုက်တာပေါ့အဲပြီးတော့မှကျွန်တော်တို့ဒီပုံမှန်နဲ့ဆိုရင်ဒါကိုခမောင်တိုးတို့နော်အဲကိုခင်ဝမ်းတို့အဲအဲ့လိုပေါ့ကိုဆိုင်းဆိုင်တို့အဲ့လိုပေါ့ကျွန်တော်ကတော့လူပညာကိုမြန်နိုးတာဆိုတော့လေဟိုတချင်းနေနားထောင်တဲ့အခါမှာပြည့်ရက်ဆရာတချင်းရဲ့လို့ကျွန်တော်မတွေ့ပါဘူးတိတ်ပြီးတော့အဲ့တော့ဒီအနုပညာလို့ကျွန်တော်ဘာမှပြန်ပြီးတော့မမျှော်လင့်ထားဘူးအဓိကခုနကျွန်တော်ပြောသလိုပေါ့ဒီအနုပညာကိုလုပ်တယ်ဆိုတာကအဲကိုမသိခင်စက်ကြားလေးမှာကိုလှုပ်ချင်တဲ့ဟလာစန္ဒာလေးလည်းပြည့်မြောက်သွားမယ်နောက်ပြီးတော့ကျွန်တော်တပည့်တွေကလည်းဒီတချင်းလေးတွေကိုကျွန်တော်အကျန်းလှုပ်ပြီးလိုင်းပေါ်တင်တဲ့အခါမှာသူတို့ကလည်းနားထောင်ကြတယ်ပေါ့နော်အဲ့တော့သူတို့စိတ်ဆန္ဒလေးလည်းပြည့်ဝကြီးနေသွားမယ်ဒါပေမဲ့ကျွန်တော်ကအဲ့လိုပေါ့ဖြစ်တယ်လို့လှုပ်လိုက်မယ်ဆိုလို့ရှိရင်လည်းခံစားနားဆင်တဲ့သူကဘယ်လိုခေါမလဲသူတို့ကမလေးစားရရောက်တယ်အဲအဲကြောင့်မလို့ကျွန်တော်က professional ဖြစ်အောင်လို့မင်းသားမင်းသမီးတွေကိုခေါ်ပြီးတော့မှဒါတီတီတန့်တန့်နဲ့ကောင်းကောင်းမွန်မွန်လေးလုပ်ပြီးတဲ့သဘောပါပဲ